ရသခင်ကျေးဇူးတော်ချီးမွမ်းပါလေကျောင်းနှုတ်ကပတ်တော်အပြင်သူတို့ကအစဉ်ချင်းခွန်အားယူရအတွက်တခုမြောက်သောစာလံအပိုင်ငယ်6အကြောင်းမူကားဖြောင့်မတ်သောသူတို့၏လမ်းကိုထာဝရဘုရားသိကြွတော်မူ၏မတရားသောသူတို့၏လမ်းသည်ဆုံရှုံခြင်းသို့ရောက်ရလိမ့်သည်ကျောင်းဒီတခုမြောက်သောစာလံမှာတော့ဖြောင့်မတ်သောသူနဲ့မတရားသောသူရဲ့အကြောင်းကိုရှင်တွဲပြီးတော့ဖော်ပြထားပါလေမတရားသောသူရဲ့တတားကတဲ့လေတိုက်ပြီးတော့လွင့်နဲ့ဖွဲနဲ့တူတယ်အတီတကြမရှိဘူးမြေကြီးပေါ်မှာအချိန်တိုင်ရင်သူတို့ကပျောက်လွင့်သွားမှာဖြစ်ပါတယ်ဒါကြောင့်မို့တရားဆုံးဖြတ်တဲ့ကာလမှာမတရားသောသူကမတည်မနေရဘူးဖြောင့်မတ်သောသူရဲ့အပေါင်းအသင်းတွေကိုလူဆိုးတွေကမဝင်ရဘူးဘာကြောင့်လဲဆိုရင်တဲ့ဖြောင့်မတ်သောသူရဲ့လမ်းကိုထာဝရဘုရားသိကြွတယ်မတရားတဲ့သူရဲ့လမ်းကတော့ဆုံရှုံခြင်းကိုရောက်မယ်လို့တမန်ကျမ်းစာမှာဖော်ပြထားပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဖြောင့်မတ်သောသူဖြစ်တယ်သခင်ရှုခိုးတော်အားဖြင့်ကျွန်တော်တို့ကိုဘုရားသခင်ကဖြောင့်မတ်တော်သူဖြစ်တတ်မှတ်ထားတာဖြစ်ပါတယ်။သခင်ရှုခိုးယုံကြည်ခြင်းအားဖြင့်ကျွန်တော်တို့ကအပြစ်ကင်းစင်သွားပြီးတော့ဖြောင့်မတ်တော်သူဖြစ်ခွင့်ရတယ်။လောကကတိုင်းမှာကျွန်တော်အပြစ်တွေအသေခံသွားတဲ့သခင်ရှုခိုးယုံကြည်ခြင်းအားဖြင့်သုံးရမြောက်သောနေ့မှာရှင်မြတ်ထမြောက်တဲ့ကျွန်တော်တို့ကိုကယ်တင်ရွေးနှုတ်တဲ့သခင်ရှုခိုးတော်ဘုရားကိုယုံကြည်ခြင်းအားဖြင့်ဘုရားသခင်ကကျွန်တော်တို့ကိုဖြောင့်မတ်တော်သူဖြစ်တတ်မှတ်လိုက်ပါတယ်။အဲ့ဒီဖြောင့်မတ်တော်သူဖြစ်ခွင့်ရတဲ့ကျွန်တော်တို့ကနေ့စဉ်အသက်တာထဲမှာဖြောင့်မတ်မှန်ကန်သောအသက်တာနဲ့အသက်ရှင်ဖို့ဖခင်ကအလိုရှိတာဖြစ်ပါတယ်။ဖြောင့်မတ်ခြင်းတရားနဲ့အသက်ရှင်ခြင်းအပြင်ဖခင်သခင်ကကျွန်တော်တို့လမ်းကိုတိကျွမ်းနေတယ်။ကျွန်တော်တို့ရဲ့လမ်းကိုဖခင်ကပိတ်ပြင်မယ်။ကျွန်တော်တို့လမ်းကိုမှားစားမယ်။ကျွန်တော်တို့ကိုကောင်းကြီးပေးမယ်ဖခင်ရှင်ဖြစ်ပါတယ်။မတရားသောသူရဲ့လမ်းကတော့တဲ့ဆုံရှုံခြင်းပဲလို့တမန်ကျမ်းစာကဖော်ပြတယ်။ဒါကြောင့်မို့မတရားသောသူတွေကြောင့်မညူစုပါနဲ့။မတရားသောသူတွေကသူတို့ရဲ့လမ်းကတော့ဆုံရှုံခြင်းပဲဆိုတော့ကိုတမန်ကျမ်းစာမှာတွေ့ရပါတယ်။အကြောင်းမို့ကျွန်တော်ကမတရားသောသူတွေရဲ့တိုက်တွန်းခြင်းကိုမလိုက်ဘူးလူဆိုးတွေရဲ့လမ်းမှာမရက်မနေဘူးမထီမဲ့မြင်ပြုတဲ့သူတွေရဲ့အစည်းအဝေးမှာမထိုင်ဘူးအတိတ်ပဲကတော့မတရားသောသူတွေရဲ့ဘက်မှာကျွန်တော်ကမရက်တည်ဘူးမတရားတဲ့အလုပ်တွေကိုမလုပ်ဘူးဖြောင့်မတ်စွာနဲ့အသက်ရှင်မယ်ဖခင်ရဲ့နှုတ်ကပတ်တော်တရားနိုင်မှုလျော်မယ်ဖခင်သခင်နှုတ်ကပတ်တော်တရားကိုနေညာမပြတ်ဆင်ခြင်အောင်မိမယ်ဆိုရင်တော့မင်္ဂလာရှိတဲ့အသက်တာဖခင်ကောင်းကြီးမင်္ဂလာခံစားတဲ့အသက်တာဖြစ်မယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာဖော်ပြပါတယ်ကျွန်တော်တို့မှာဆိုရင်တတိယဆုံးအခန်းကြီး22ကိုကြည့်တဲ့အခါမှာဣသရီလရှင်ပင်အာဟတ်ကယူရရှင်ပင်ယောရှဖတ်စီကိုတွားပြီးတော့ဂိလက်ပြည်ရာမုန်မြို့ကငါတို့နိုင်ငံအဝင်ဖြစ်တယ်။အခုချိန်မှာတော့ရှုရိပင်ရဲ့လက်အောက်မှာရောက်နေတယ်။ဒါကြောင့်မို့အဲ့ဒီဂိလက်ပြည်ကိုငါတို့နှစ်ယောက်ပေါင်းပြီးတော့စစ်ချီပြီးတော့သိမ်းပိုက်မယ်ပြန်ပြီးတော့တိုက်ခိုက်ယူမယ်ဆိုပြီးတော့အာဟတ်ကဖိတ်ခေါ်ခဲ့ပါတယ်။အဲ့ဒီခါမှာယောရှဖတ်ကလည်းသဘောတူပြီးတော့သူတို့နှစ်ယောက်ပေါင်းပြီးတော့ဂိလက်ပြည်ရာမုန်မြို့သို့စစ်ချီတယ်။ရှူရီရှင်ပြန်စစ်တပ်နဲ့တိုက်ပွဲဖြစ်တယ်။တိုက်ပွဲမှာအဟက်ကသူကပါနဲ့ပါတယ်။ယောရှုဘတ်ကိုပြောလဲဆိုရင်တော့မင်းကတော့မင်းမြောက်တစားတွေဝစ်ဆင်ပြီးတော့တိုက်ပွဲကိုဝင်ပါ။ငါကတော့ခြားနာတဲ့တာမန်ဝစ်ဆုံနဲ့ပဲစစ်ပွဲတွေကိုဝင်မယ်ဆိုပြီးတော့သူကခြားနာတော့ဝစ်ဆုံနဲ့စစ်ပွဲတွေကိုဝင်ပါတယ်။ရှူရီရှင်ပြန်ကသူ့ရဲ့တပည့်တွေစစ်သူရဲတွေပုံမင်းတွေကိုမှားထားတယ်။ဘသူ့အမမတိုက်နဲ့ဣသရီလရှင်ပြန်ကိုပဲရွေးပြီးတော့တိုက်ပါသူ့ကိုအဓိကတိုက်ပါလို့မှားထားပါလေအဲ့ဒီခါမှာမင်းမြောက်တစားဝတ်ထားတဲ့ယောရှဘတ်ကိုဒါကဣသရေလရဲ့ရှင်ပြန်မဲ့ဖြစ်မယ်ဆိုပြီးတော့ဗိုလ်မင်းတွေကယောရှဘတ်ကိုလိုက်ကြတယ်တိုက်ခိုက်ကြတယ်အဲ့ဒီခါမှာယောရှဘတ်ကကျွေးကြော်ပြီးတော့ယောရှဘတ်ရဲ့အတန်ကိုကြားတဲ့ခါမှာဗိုလ်မင်းကသိသွားတယ်ဒါဣသရေလရှင်ပြန်မဟုတ်ဘူးလို့ရိပ်မိတဲ့ခါမှာမလိုက်တော့ပဲလွှဲဆောင်သွားခဲ့တယ်ဓမ္မရောင်စဉ်တတိယဆောင်ခန်းကြီး22အပိုင်ငယ်34မှာတော့ဘယ်လိုဖော်ပြလဲဆိုရင်လူတယောက်သည်မရွယ်ဘဲလေးနှစ်ပြည့်၍ဣသရီလရှင်ပြန်ကိုတန်ကြပ်အင်ကြီးအစ်စ်ချားမှမှန်လီတော်ငါကိုစစ်ပွဲတဲကလှည့်၍ထုတ်ဆောင်တော်ငါနာသည်ဟုမိမိယထာထိန်ကိုဆို၏ကျွန်တော်ဒီကျမ်းစာမှာလူတယောက်ကမရွယ်ဘဲနဲ့ပြစ်လိုက်တဲ့လေးကားတဲ့ဣသရီလရှင်ပြန်အာဟတ်ရဲ့အင်ကြီးအစ်စ်ချားမှမှန်တယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်တကယ်တော့မရွယ်ပါဘူးသူ့ကိုချိန်ပြီးတော့ပြစ်တာမဟုတ်ဘူးဒါပေမဲ့သူ့ကိုတွားပြီးတော့မှန်တယ်မှန်တဲ့ခါမှာသူကနာတယ်အဲ့ဒီခါမှာသူကယထာတော်ကိုမှီပြီးတော့ညာဦးရံမှာတော့အသက်တော်ကုန်တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်အဲ့ဒီထိခိုက်တန်ရာကြောင့်တဲ့သွေးတွေကအဲ့ဒီယထာထဲမှာယိုစိတ်နေဆိုတဲ့အကြောင်းကိုတွေ့ရပါတယ်စစ်တိုက်ပြီးတဲ့ခါမှာလူတွေကကိုနေရင်နေရာကိုပြန်သွားတယ်တဲ့သူ့ရဲ့အလောင်းကိုတော့ရှမာရီမြို့ကိုရောက်တဲ့ခါမှာတကြိုလိုက်တယ်တို့ရတွင်အဲ့ဒီယထာမှာပေနေတဲ့သွေးတွေကတဲ့ရှမာရိရေကံမှာသွားစေးတဲ့ခါမှာတဲ့အဲ့ဒီမှာခွေးတွေကအဲ့ဒီသူ့ရဲ့အသွေးတွေကိုရက်တယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်ဒါကဘာအတိတ်ပဲလဲဆိုရင်တော့အာဟတ်ကအင်မတန်မှဆိုးသွမ်းတဲ့ဘုရင်တစ်ပါးဖြစ်ပါတယ်မ
မတရားမှုတွေကိုကျူးလွန်တဲ့ဘယင်တစ်ပါးဖြစ်တယ်။နာဘုတ်ဆိုတဲ့လူတယောက်ပိုင်တဲ့စပစ်ဥယျာဉ်ကိုမတရားသိမ်းပိုက်ပြီးတော့နာဘုတ်ကိုကြောက်ခဲနဲ့ပြစ်တက်ဖို့သူကကြံစီခဲ့ပြီးတော့နာဘုတ်ရဲ့သွေးတွေကိုခွေးတွေရက်တယ်လို့ပဲတဲ့။မင်းရဲ့သွေးတွေကိုခွေးတွေကပြန်ရက်မယ်ဆိုပြီးတော့အေလိယာအဖင်ဖျားပြောတဲ့စကားကဒီမှာလာပြီးတော့ပြည့်စုံခဲ့ပါတယ်။ဒါကြောင့်မို့မတရားတဲ့အာဟတ်ကမတရားမှုနဲ့ပဲသိဆုံးသွားတယ်။သူဘလို့ပဲတိုက်ပွဲမှာနိဗရိယေတွေတုံတော့ယောရှုဘကိုတော့မင်းမြောက်တစားဝစ်ဆင်ခိုင်းတယ်သူကတော့တာမန်ဝစ်ဆုံနေပဲစစ်ပွဲတွေကိုဝင်တယ်သူ့ကိုလူတွေမသိအောင်လို့စစ်ပွဲမှာလူတွေသူ့ကိုမတိုက်ခိုက်အောင်လို့သူကကြံရွယ်ခဲ့တော်ညာလေမရည်ရွယ်ပဲနဲ့မချိန်မဲနဲ့ပြစ်လိုက်တဲ့လေးကသူ့ကိုလာမှန်တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်မို့မတရားသောသူတို့ရဲ့လမ်းကဆုံးရှုံးခြင်းကိုရောက်ရမယ်လို့တမန်ကျမ်းစာဖော်ပြတယ်လို့ပဲအာဟတ်ကမတရားမှုကသူများပိုင်တဲ့စပြည့်ဥယျာဉ်ကိုမတရားသိမ်းမှုသူများကိုမတရားသဖြင့်ပြစ်တတ်မှုတွေကြောင့်သူကလည်းတစ်ချိန်မှာဆုံရှုံခြင်းကိုရောက်ရတယ်ဆိုအကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မချစ်သောညောစီတိုင်းကျွန်တော်လောကခဏတာအသက်ရှင်တဲ့အခါမှာဖြောင့်မတ်မှန်ကန်စွာအသက်ရှင်ဖို့ဖခင်ကအလိုရှိပါတယ်။မတရားသောသူတွေတိုက်တွန်းခြင်းကိုမလိုက်ဘဲလူစိုးရဲ့လမ်းမှာမရက်မနေဘဲနဲ့မထီမဲမပြုသောသူတွေရဲ့အစည်းအဝေးမှာမထိုင်ဘဲနဲ့ဖခင်ရဲ့တမန်တရားလမ်းထဲမှာမှုလျော်မယ်။နှုတ်ကပတ်တော်ကိုပဲနေညာမပြတ်ဆင်ခြင်အောင်းမိမယ်ဆိုရင်တော့သင်ကဖခင်သခင်ရဲ့ကောင်းကြီးမြင်္ဂလာကိုခံစားတော်သူဖြစ်မယ်ဆိုတဲ့အကြောင်းကိုဝင်ကားပါတယ်။အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။